ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာ Ghost Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့မြန်မာပြည်ရဲ့လက်ရှိအခြေအနေအရရှေ့ဆက်လာမယ့်အနာဂတ်တွေအတွက်ကြိုတင်ပြင်ဆင်ထားမယ့်ချက်တွေကိုစူးစီးတင်ဆက်ပေးတော့မှာပါဒီကြောင်းရတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည့်မှန်တဲ့ရင်ဘူကိုတွေစကြောင်းတွေနဲ့တူပြည်တွင်းဒီပါသူတော်ရတာဆောင်နေတို့ကိုစဉ်စားမပြတ်စူးစီးတင်ဆက်ပေးနေတဲ့ကျွန်မတို့ရဲ့မြန်မာ Ghost Channel လေးကိုမျက်ခြေမပြတ်ဆောင်ကြည့်နေဆိုရင် Subscribe ဆိုတဲ့နီအောင်စာတန်းလေးကိုနေပြီးအားပေးထားဖို့တော့လိုပါတယ်ရှင်ပရိသတ်များရှင်မြမပြည့်လက်ရှိအခြေအနေရရှိလာမယ့်ရက်တွေမှာပြည်သူတွေအတွက်စားဝတ်နေရေးပိုပြီးခက်ခဲနိုင်ခြင်းရှိလာပါတယ်ဒီတော့စားဝတ်နေရေးအတွက်အဓိကအရေးကြီးတာကငွေဖြစ်ပြီးအဲ့ဒီငွေကိုရှာဖို့ကတော့တမအားစီဝအလုံးမှန်သမျှကိုလုပ်ဖို့အရေးကြီးလာပါတယ်ငွေရယုံနေမပြီးသေးပဲအဲ့ဒီငွေကိုစုဆောင်းနိုင်ဖို့ကပိုပြီးအရေးကြီးလာပါတယ်ရှင်အပိုမတုံးမီဖို့စူးစမ်းဖို့လိုပါမယ်ဥပမာအားဖြင့်ဖုန်းစင်ကတ်နှစ်ခုသုံးခုမထားပဲတစ်ခုပဲထားပြီးနောက်ခုသုံးဥစားဖုံးကပ်ဖို့ရှော့ချကြည့်ပါမလို့အဖေဖုံးချကြည့်ပြောချင်းရှောင်ရှားပါဆန်ဆိုလဲတံပိုးနေတဲ့ဆန်ကိုဝယ်စားပါဟင်းသီးရွက်တွေကိုနီလန်းပြီးတင်ထားတင်ပါတယ်ချုံပေါင်းရွက်တွေကိုကြိုးပြီးရေခဲတတာတွေမှာတင်စီထားတင်ပါတယ်ဈေးကြီးတဲ့ဈာတောက်တွေကိုဝယ်မစားသင့်မယ်မလို့အဖေမီးတွေမဖွင့်သင့်ပါဘူးတစ်ဖက်ရီထွက်တောက်မဲ့အစားအစာအထုပ်တွေဝယ်ပြီးသုံးသိင်းထားတယ်မယ်အနေနိုင်လို့ဆေးလိတောက်သူဖြုတ်ပါကတနေ့ကိုပနလိတောက်မယ်ဆိုရင်မိမိပါတာကန့်သက်ချက်ထားဖို့လိုပြီးမနက်စာကိုပြင်မဝယ်စားခြင်းနဲ့အိမ်မှာထမင်းညက်နဲ့စားတယ်မယ်အသားဟင်းကိုအာလူးစားတာတွေနဲ့ရောချက်စားတယ်မီအိမ်ငန်းနေသူဖြစ်ပါကလက်တော်လို့အိမ်တလားကနေတဲ့အိမ်ကိုငားရမ်းပြောင်းရွှေ့တင်ပါတယ်ဒီအချိန်မှာဝယ်စားတယ်မလို့အပဲပန်းပြီခီးထွက်ခြင်းတီးခံတင်ပါတယ်တာရင်နာရီတူကိုတက်နိုင်သမျှမသွားတင်ပါဘူးဖြစ်နိုင်ရင်တော့ကသားသမီးတွေကိုကိုယ်တိုင်စားတင်ပေးတင်ပြီးကျူရှင်မပိုးတင်ပါဘူးအောင်စားတွေကိုမပြုတ်လို့တင်မယ်ပတ်စံသုံးမိုးရှိလာရင်သုံးတင်မသုံးတင်သုံးရက်လောက်စဉ်းစားတင်ပါတယ်ရေးစားရင်ရေကိုယ်သားတောက်သုံးတင်ပြီးအခြားဟာမစဉ်းစားတင်ပါဘူးရှင်စားသဖြင့်တေချစွာစဉ်းစားတင်ပါတယ်ဒီနီလိုင်းတန်းကြကျင့်သုံးမယ်ဆိုရင်တော့တစ်လကို9သိန်းကုန်တဲ့အိမ်ဟာတစ်လအောင်2သိန်းခွဲသာကုန်ကြမှာဖြစ်ပါတယ်ရှိရေးဝင်လေးမိတဲ့အတွက်နောက်ဆုံးရအကြောင်းအရာလေးတွေဖြစ်ပရိသတ်တွေတဲ့ကောင်းလို့ရရစုစည်းပြန်လည်လို့မျှဝေပေးခြင်းဖြစ်ပါတယ်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုအချိန်ပေးပြီးပြီးဆုံးသည့်ဒီနားဆင်ပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ဒီမြင်ယူဆချက်လေးတွေကိုလည်းကောမန့်မှာဝင်ရောက်ဆွေးနွေးပေးဖို့ယနေ့စာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်တဲ့ဘဝတွေကိုပန်ဆိုင်နိုင်ကြပါစေရှင်